မောနစီတိုင်မီယာကနေပင်လယ်ပြင်မှာရုပ်ဖိတ်မှုဖြစ်ခဲ့တဲ့လောင်စာစီတွေကိုရှင်းလင်းသတ်စင်မှုတွေစတင်နေပြီလို့ပြင်သစ်အစိုးရကတည်ပြခဲ့တာပါ။အောက်တိုဘာ9ရက်ကပြင်သစ်ရဲ့မြေထဲပင်လယ်ကမ်းလွန်မှာရှိတဲ့ကော်စီကာကျွန်းအနီးမှာတင်မောနစီဝင်တိုက်ခဲ့တာပါ။တူနီရှားနဲ့ Cyprus အလံတွေအတီးတီးလွန့်ထူးထားတဲ့ရေရင်တွေပေါ်ကတင်မောသားတွေထိခိုက်ဒဏ်ရာရတာတေချီတာတွေတော့မရှိခဲ့ပါဘူး။ဒါမဲ့လည်းရေရင်တစည်းမှာတင်ဆောင်လာတဲ့လောင်စာစီတွေပင်လယ်ထဲရုပ်ဖိတ်ပြန့်နှံ့သွားခဲ့ပါတယ်။အောက်တိုဘာ10ရက်ညပိုင်းမှာတော့ပြင်သစ်မိုနာကိုနဲ့အီတလီတို့ပူးပေါင်းပြီးတော့တောက်ဝန်းကျင်ပင်လယ်ရေကိုတန့်စင်ရှင်းလင်းမှုတွေစတင်ပြုလုပ်နေရပါ။ပြင်သစ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီး Francois Dirougui ကတော့ရေပြင်ကစီတွေကိုစုတ်ထုတ်တန့်စင်မှုဟာရက်အနည်းငယ်အတွင်းအောင်အောင်မြင်မြင်ပဲပြီးဆုံးသွားဖို့မျှော်လင့်တယ်လို့ပြောကြားထားပါတယ်။